အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel လေးကနေကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe လုပ်ပြီးထားဖို့လည်းတောင်းဆိုတင်ပါတယ်ကျွန်တော်ဖုန်းထဲမှာအကယ်အမှားဖြစ်မိခဲ့တဲ့ဓာတ်ပုံတွေဗီဒီယိုတွေရှိမယ်ဆိုရင်ပြန်ပြီးတဲ့နည်းလမ်းလေးကိုပြောပြပေးခြင်းပါတယ်ကျွန်တော်တို့ပထမဆုံး software လေး download ပါမယ်ဒီ software လေးဖြစ်ပါတယ်အဲဒီ software လေးကို Play Store မှာအလွယ်တကူ download ယူရနိုင်ပါတယ်ဒီ software လေးဖြစ်ပါတယ်ကျွန်တော်ကတော့ download ဆွဲပြဖြစ်လို့ထပ်ပြီး download ဆွဲမပြတော့ပါဘူးဒီ application လေးရဲ့ Play Store link ကိုလည်းကျွန်တော်ဒီ video အောက်မှာထည့်ပေးထားပါတယ်ညဒီ software လေးတွေကိုဖွင့်လိုက်မယ် software လေးဖွင့်ပြီးကျွန်တော်တို့အပေါ်ဆုံးက start basic photo scan နဲ့သွားပါမယ်ကျွန်တော်ဒီမှာခဏလေးတော့စောင့်ပြရပါတယ်ဘာလို့လဲဆိုကျွန်တော်တို့ဖုန်းထဲမှာဖြည့်ထားတဲ့ပုံလေးကိုပြန်ရှားနေတာဖြစ်ပါတယ်ကျွန်တော်တို့အရင်ကမှဖြစ်တဲ့ဓာတ်ပုံလေးဗီဒီယိုတွေပေါ်လာပါပြီကျွန်တော်တို့ပုံလေးတွေပြတ်သွားတဲ့ပုံလေးပြန်တွေ့ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအမှန်ကြီးကလေးတွေပြလိုက်ပါအမှန်ကြီးပေးပြီးတော့ရင်ကျွန်တော်အောက်က record ပေါက်နှိပ်လိုက်ပါဒီမှာသူက3ခုရွေးဖို့ပေါ်လာပါတယ်ကျွန်တော်တို့ကဖုန်းထဲကိုထည့်မှာဖြစ်တဲ့အတွက်ဒုတိယဟာကိုနှိပ်ပါမယ်ကျွန်တော်တို့ file manager ထဲမှာရှိတဲ့ file တွေပေါ်လာပြီကျွန်တော်ပုံမှာသိမ်းပါလဲကျွန်တော်တို့ screenshot မှာသိမ်းပါမယ်ပြီးရင်ကျွန်တော် okay ပြလိုက်ပါမယ်ပြီး note ပဲနှိပ်ပြလိုက်ပါရပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒါ file manager တွေတော့ကြည့်အောင် file manager တွေရောက်ပြီးဆိုရင်ကျွန်တော်တို့ဒီ screenshot စောစောကသိမ်းခဲ့တဲ့ပုံနှစ်ပုံတွေ့ရပါပြီကျွန်တော်ဖုန်းထဲကအကြောင်းမျိုးကြောင့်ပြတ်သွားတဲ့ပုံလေးတွေလည်းပြန်ရှာလို့ရမှာဖြစ်ပါတယ်ခံမသိရည်သားဟောင်းရဲ့ပုံတွေပါရှာတွေ့နိုင်ပါသေးတယ်ကဲဒါဆိုရင်ကျွန်တော်တို့အမှားဖြတ်ပြီးတဲ့ဓာတ်ပုံလေးတွေကိုတော့ပြန်ရှာနေသိလောက်ပါပြီကဲကျွန်တော်ရဲ့ဗီဒီယိုလေးကိုစောင့်ကြည့်ပြီးကြတဲ့ညီကိုမောင်နှမတယောက်ချင်းစီနဲ့လည်းအထူးပဲကျေးဇူးတင်ရှိပါတယ်အားလုံးပဲတာယာပြည့်စုံတဲ့ဘဝလေးတစ်ခုကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ